နိုင်ငံကုန်သွယ်မှုတွေပြုလုပ်ရမှာဒေါ်လာအစားရွှေငွေကိုအသုံးပြုဖို့ကမ္ဘောဒီးယားနိုင်ငံကိုတရုတ်နိုင်ငံကတိုက်တွန်းခဲ့တယ်လို့ကမ္ဘောဒီးယားကုန်သွယ်ဝင်ကြီးဌာနမှပြောရေးဆိုခွင့်ရှိသူတူကဖေဖော်ဝါရီလ6ရက်နေ့ကပြောကြားခဲ့ပါတယ်။တရုတ်နိုင်ငံကအဲ့ဒီလိုအဆိုပြုတိုက်တွန်းမှုကိုကမ္ဘောဒီးယားအနာပိုင်တွေကစဉ်းစားသုံးသပ်နေရလို့လည်းသိရပါတယ်။နိုင်ငံကုန်သွယ်ရေးမှာရွှေငွေကိုအသုံးပြုဖို့တရုတ်တောင်ပိုင်းကွမ်တောင်ပြည်နယ်ရဲ့ဒုတိယမြို့တော်ဝန်ဥရန်ဝေမင်ကကမ္ဘောဒီးယားကုန်သွယ်ရေးဝန်ကြီးပန်ဆိုရာဆပ်ထံတောင်းဆိုခဲ့တယ်လို့လည်းသိရပါဗျ။ဝန်ကြီးပန်ဆိုရာဆပ်ဟာကွမ်တောင်ပြည်နယ်ကိုပြီးခဲ့တဲ့ရက်တစ်ပတ်အတွင်းကသွားရောက်လည်ပတ်ခဲ့ပြီးကမ္ဘောဒီးယားနိုင်ငံမှာရှင်းလင်းမြှုပ်နှံမှုတွေပုံမှုပြုလုပ်ဖို့စိုက်ပျိုးရေးဆိုင်ရာထောက်ကုံပစ္စည်းတွေပုံမှုတင်သွင်းဖို့တိုက်တွန်းပြောကြားခဲ့တယ်လို့လည်းသိရပါဗျ။ကမ္ဘောဒီးယားနိုင်ငံမှာကုန်သွယ်ရေးဆိုင်ရာလုပ်ငန်းကိစ္စရပ်တွေမှာအမေရိကန်ဒေါ်လာဟာတရားဝင်သုံးစွဲနေတဲ့ငွေကြေးဖြစ်ပေမဲ့ကမ္ဘောဒီးယားနိုင်ငံဟာတရုတ်နိုင်ငံရဲ့အထောက်အပံ့တွေနဲ့ရှင်းလင်းမြှုပ်နှံမှုတွေအပေါ်မှာများစွာမှီခိုနေရတယ်လို့သိရပါဗျ။ဒါအပြင်နိုင်ငံရေးရှုထောင့်အရာမှကြည့်မယ်ဆိုပါကလည်းကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ကိုသူ့ရဲ့အတိုက်ခံတွေကဒီမိုကရေစီလမ်းစဉ်ကိုဖျက်ဆီးနေတာဖြစ်တယ်လို့ဝေဖန်မှုတွေမြင့်တက်နေစဉ်အတွင်းမှာတရုတ်နိုင်ငံကဝန်ကြီးချုပ်ဟွန်ဆန်ကိုထောက်ခံအားပေးနေတာလည်းဖြစ်တယ်လို့သိရပါဗျ။